ခုကာလတွင်သတ္တုစီစေနှုန်းများအဆမတန်မြင့်တက်မှုကြောင့်လူနာလမ်းကြောင်းများပို့ဆောင်ရမှာအခက်အခဲများစွာနဲ့ကြုံတွေ့နေရတယ်လို့ရန်ကုန်မြို့ခြေဆိုင်ပြည်ထောင်စုအသင်းများထံမှသိရပါတယ်။လက်ရှိကာလတွင်ရန်ကုန်မြို့မှာကိုဗစ်ဖြစ်ပွားမှုနှုန်းတွေမြင့်တက်နေသလိုပြည်ထောင်စုအသင်းများအနေနဲ့လည်းကိုဗစ်လူနာလမ်းကြောင်းများပါဝင်ပုံမှန်လူနာလမ်းကြောင်းတွေကိုယခုကာလမှာနေ့စဉ်ပို့ဆောင်ပေးနေရတာပါ။ တို့တော်လည်းလက်လောကာလမှာသတ္တုစီစဉ်နှုန်းများမြင့်တက်မှုနဲ့အလူရှင်များရှားပါးလာမှုကြောင့်ပြည်ထောင်စုအသင်းများအနေနဲ့ရည်တည်ရန်ခက်ခဲလာပြီးလူမှုကူညီလုပ်ငန်းများကိုလှုံ့ဆော်ရမှာလဲအခက်အခဲများစွာနဲ့ကြုံနေရတာဖြစ်တယ်လို့ဆိုပါတယ်။ဒါကြောင့်လဲပြည်သူတွေရဲ့အခက်အခဲတွေကိုမြေပြင်မှာမပြည့်စုံသည့်ကြားကတက်ဆွမ်းသလောက်ကူညီပေးနေကြသည့်ပြည်ထောင်စုအဖွဲ့တွေကိုမေ့မထားကြဖို့နဲ့ယခုကိုဗစ်
ไปได้ลูกกุญญีอะเต็งฝ่ายတွေကမေတ္တာရက်ခံထားကြပါတယ်။ရက်ခံပါဘူးဘုရားမေ။ဟိုအခက်ခဲကြီးရတော့အများကြီးပေါ့ဗျာ။ဟုတ်ကဲ့။ပြင်မှာဟိုမျိုးစုံမျိုးဂျုံပြရတာပေါ့။ဟိုအချင်းကြီးပေါင်းစုံပေါ့။အဲဘာလို့လဲဆိုတော့ဟိုလုံလုံရေးတင်းကျပ်မှုကြီးလည်းရှိနေတာဖြစ်တဲ့အတွက်ကျွန်တော်တို့လည်းဟိုအချို့တချို့တော့အခက်ခဲကြီးပေါင်းစုံပေါ့ကျွန်တော်ကရင်ဆိုင်ရပါတယ်။ဒါပေမဲ့ဘယ
မဖြစ်မနေကျွန်တော်တို့ထွက်ပေါ်မှာလိုက်ဖို့ပါတယ်။ဥမာတွေကမွေးလုံငါတရားပေါ့နော်။မမွေးပါနဲ့ဟိုမနေ့ကျမှမွေးပါဆိုတော့မှတားထားလို့မှမရတော့လား။အဲ့ဒီကလေကျွန်တော်တို့မဖြစ်မနေကျွန်တော်တို့ရအောင်တော့ဟဲ့လား။မွေးလုံငါဆိုရင်တော့အသက်တစ်ချောင်းတော်မို့တော့အသက်နှစ်ချောင်းရဲ့အသက်ကိုပြေစေဖို့အတွက်ကျွန်တော်တို့ကနောက်ဆုံးမတက်နိုင်ဘူးကြာအလဲထက်လောက်ရတဲ့သဘောနဲ့တော့မှရအောင်လိုက်ဖို့ကြာပါပေါ့နော်။အဲ့လိုပုံစံမျိုးလိုနေတော့ဖြတ်တန်းနေရပါဟုတ်။အဲဟုတ်ကဲ့အဓိကတော့ကျွန်တော်တို့အခုလိုမျိုးပေါ့နော်အခက်အခဲပေါင်းများစွာတဲ့နေရာမှာပေါ့နော်ဟိုမပြည့်စုံမှုတွေများစွာပေါ့အခုလိုမျိုးဆိုရင်လည်း73စီတွေလည်းညစ်တက်နေခဲ့ပြီးတော့ကျွန်တော်တို့အခုဆိုရင်လည်းဟိုတက်ခေါက်သွားပြီဆိုရင်လည်းအနေဆုံး PP ရ2ထဲကနေ3လေကြားထဲမှာကျွန်တော်ကဟိုပြောမလဲဟိုပုံကြတာပေါ့နော်အဲ့လိုပုံကြတဲ့အတွက်ပြန်ဝင်တဲ့အချိန်မှာလည်းကုန်စည်လုံးတွေညစ်တက်တဲ့အခြေအနေနဲ့ရင်ဆိုင်ရတဲ့အချိန်မှာအခက်အခဲတွေတော်တော်လေးရှိပါတယ်ပေါ့နော်အဲ့ဒီအတွက်ဟိုလှူဒန်းမယ်ဆိုရင်လည်းကျွန်တော်တို့လိုမျိုးတကယ်ဟိုမြေပြင်မှာပေါ့နော်ဟိုမပြည့်စုံတဲ့ကြားနေမှာပြည့်စုံဟိုပြည်သူရဲ့လိုအပ်ချက်တွေကိုဟိုတတ်နိုင်တဲ့လောက်ပေါ့နော်အစွမ်းကိုကူညီရတဲ့အဖွဲ့တွေကိုလည်းမိမထားကြဖို့အလူရှင်တွေကိုလည်းဖိတ်ခေါ်ကြပါလေဟောဟောအဲ့ဒါလေးကိုတော့ဟိုဒီမီဒီယာတွေကနေမှာတစ်ဆင့်ပေါ့နော်အဲကျွန်တော်တို့ message လေးပြီးလို့ပါတယ်ခင်ဗျာဟုတ်ဟုတ်ကြီးရယ်ကတခြားကြောင့်အခုလက်ရှိဆိုရင်ကဘယ်လိုဖြစ်သွားလဲဆိုတော့ကျွန်တော်တို့ကဟိုကိုဗစ်ကိုပြန်ပို့နေရပြီပေါ့နော်ပေါ်နေရချင်တယ်ကျွန်တော်ကအခုဆိုရင် selection ယူလိုက်တယ်ပေါ့နော်ယူလိုက်ပြီးတော့မှဟိုဒီပို့ဆောင်မဲ့ volunteer ကို selection ယူပြီးတော့မှကျွန်တော်ကကန့်သွင်းလို့မျိုးကိုကျွန်တော်ရုံးမှာခေါ်ထားရတာပေါ့ဗျာအဲ့လိုခေါ်ထားရတဲ့အတွက်နေ့စဉ်ပေါ့သူတို့စားတောက်ကြီးရေးဒီပုံနဲ့အဲ့ပြီးတော့ဟိုဘာလေးလို့ကျွန်တော်ကတော့အလုပ်ပြီးရတာပေါ့ဗျာဥမာ selection ကိုပုံမွားဆိုတာဒါမျိုးလေးစီစဉ်ပြီးရတာရှိတယ်အဲ့ပြီးတော့နောက်တစ်ချက်ကပါလဲဆိုတော့လည်းညောင်ဖွင့်အခုဟာပြီးတဲ့အတိုင်းပဲဟိုစီထဲနေတော့အနည်းဆုံး6လီတာလောက်ပဲရတဲ့နေသားဆိုတော့အမှဒီအနီမှာဟလာရေမုံရှုပ်ညိုပဲပို့ရတယ်ဖြစ်စီအဲမြောက်ကလာမီယောင်ရောပို့ရတယ်ဖြစ်စီတကြောင်ထက်တောင်းအောင်ပုံဝိုင်းအဲအဲ့လိုပုံစံမျိုးကြီးလေရင်ဆိုင်ကြီးရဲအကေပီပီလမ်းကြောင်းဆိုပို့ဆိုးတာပေါ့နော်ဟိုရာသီဥကလည်းပူလာတော့အဲကောင်ကလည်းမဖွင့်လို့ကလည်းမရအဲဒါမဲ့ဖွင့်မြန်တော့လဲစီရတော်တော်လေးကိုတော်တော်လေးတုတ်တယ်နေတိုင်းဖြစ်ပုံတာပေါ့နော်အဲပြီးတော့ပီပီဘိုးကြီးပုံကြတာလေးရှိတယ်အဲဒါမျိုးကြီးပေါ့နော်အတိတ်က main အနေနဲ့ကတော့ဒါမျိုးကြီးနေ့စဉ်ပုံကြနေတဲ့သဘောရှိရပါဟုတ်အခုလက်ရှိကာလမှာနေစဉ်အသုံးစိတ်တွေလည်းမြင့်တက်လာနေသည့်အတွက်လူမှုကူညီ brighter အသင်းများအနေနဲ့နေစဉ်လုပ်ငန်းလည်းပတ်ရန်ဈေးစကားနှင့်လိုအပ်သည့် PPE ဝတ်စုံများဝယ်ယူရန်အတွက်အခက်အခဲများစွာရှိနေတာလည်းဖြစ်ပါတယ်။သို့တော်လည်းယခုကာလတွင်မိသူပင်အခက်အခဲများရှိစေကမူအကူအညီတောင်းခံလာသည့်မိသည့်လူနာလမ်းကြောင်းမဆိုပို့ဆောင်ကူညီပေးနိုင်ဖို့ကိုလည်း brighter အသင်းများအနေနဲ့စီစဉ်ဆောင်ရွက်ထားတယ်လို့ဆိုပါတယ်။ဒါအပြင်ကိုဗစ်အရေးကိစ္စရများကိုကူညီရန်အတွက်လည်းပရိုက်တာအသင်းအဖွဲ့ချင်းချင်းကိုရဲချိတ်ဆက်ဆောင်ရွက်မှုတွေလည်းရှိနေတယ်လို့ရန်ကုန်မြို့ခြေဆက်ပရိုက်တာအသင်းများထံမှသိရှိရပါတယ်ခင်ဗျာ။